ဆိုဦးကိုဖမ်းနိုင်မယ်ကျွန်တော်မြန်မာနိုင်ငံထဲက PDF အဖွဲ့တွေပေါ့နော်ကျွန်တော်မြန်မာငွေ300စုချမယ်ဗျဒီကောင်းရဲ့လောက်ရက်ကတော့ပေါ့နော်တအားကြီးကိုမှများသွားပြီးတေဝါနေတဲ့အုတ်ကူရဲ့အပေါ်မှာဖနှက်တက်စီးတာတွေကပေါ့နော်အကြိုက်ချင်းမတူရင်ရတယ်နော်ငါတို့ PDF တွေကိုမိရင်တတ်မလားတတ်လို့ရတယ်ဒါပေမဲ့တေဝါတဲ့အုတ်ကူပေါ်မှာဖနှက်တက်စီးရဆိုတဲ့ကများသွားပြီပေါ့နော်အဲအကြောင်းမို့ကျွန်တော်ကိုညီလေးတယောက်ကဆက်သွယ်လာခဲ့တဲ့ကိုတေစာကျွန်တော်320လှူမယ်တယောက်ဆို9000လှူမယ်2000လှူမယ်လို့ရှိတာပေါ့နော်အဲကြောင့်မို့ကြော်စိုးဦးကိုဖမ်းနိုင်တဲ့သူတွေကျွန်တော်တို့ပြည်သူတွေစုချမယ်ကျွန်တော်အပါဝင်ပေါ့နော်ကျွန်တော်တို့300စုချမယ်ဗျာနော်အဲကြောင့်မို့ပါဝင်နေတဲ့သူတွေပေါ့နော်ကြော်စိုးဦးကိုဖမ်းဆီးချင်တဲ့သူတွေပါဝင်ကူညီလို့ရတယ်ဗျာနော်ကျွန်တော်တို့ဒီကောင်ကိုဆုံးမရအောင်ဗျာနော်အဲ့ဒီဗဒအုပ်တွေကဘယ်လိုဖြစ်သွားအဲ့လိုဒီမှာကွာဟိုဖြစ်နေရခြေတော့ကရှူးရဲ့ကျိုးကရော့တယ်ကျွန်တော်ကရှူးကျိုးကိုခြီတာတော့မှကျွန်တော်ကဟိုဗရက်တွေအုပ်ကူမှကျွန်တော်ဒီမှာဟိုမှာအောက်ကဥစ္စာလေးတွေနင်းပြောက်ဒါခြီတာကျွန်တော်ဒီဘက်ကကျွန်တော်ကအမတ်တရအနေနဲ့ဒါကျွန်တော်တရုတ်ပြောင်းဝဲလာတာအမတ်တရအနေနဲ့ကျွန်တော်တို့ဒီရှမ်းပြည်နယ်မြောက်ပိုင်းမှာလဲကျွန်တော်ပလောင်တွေရဲ့အနေအောင်ဒီကောင်နဲ့သွားနေတာဒီဦးလာတော့လဲကျွန်တော်ဒီဖက်နဲ့ပဲရှိလားအမတ်တရကျွန်တော်ထပ်တက်အောင်မိုးကုတ်လဲကျွန်တော်ဒီဖက်နဲ့ပဲသွားအောင်ပါကျွန်တော်မှအခြားဖက်နဲ့တွေရှိတယ်မရှိဘူးဒီဖက်နဲ့ပဲရှိမှာအဲ့တော့မှကျိုးတွေတင်းလို့ဒီမှာကျိုးလာတင်းတာဟောဒီမှာလက်နဲ့မကင်နေလေဗျခင်ဗျာဟောဇစ်ပြုတ်လိုက်ကောင်းလားဗျာပါလေဒီမှာရဲဘော်တဲ့ရဲဘော်တဲ့ဇင်မရောက်စာကလေးတဲ့မိုးချိုးစစ်ကြောင်းတဲ့ဒီမှာ MD1 PDF တဲ့ဒီမှာတို့ဒါရကျွန်တော်တို့ကထားလို့မရဘူးပြည်သူနဲ့မတင့်တဲ့နေရာအမြင်မတင့်တဲ့နေရာလမ်းမကြီးရဲ့ဘေးဒါတွေကိုကျွန်တော်တို့ကအောက်ကဗပုံးနဲ့ကုတ်ပြီးဖြိုးရမှာဗျထားလို့မရအောင်တော့ဒါတွေကကျွန်တော်တမိုင်းဇိုးတွေကိုကျွန်တော်နောက်လူလက်ဆင့်ကမ်းလို့မရဘူးဒီမှာဖက်လာရှိတာထပ်လာလိမ့်မယ်အဲ့ပုံစံလေးအကုန်ဖြိုးမှာတော့ထားလို့မရဘူးဒါတွေ